ဒီဂျားထဲမှာဆိုရင်နှစ်နှစ်ခွဲသုံးနှစ်လောက်ပေါ့ဟိုဒီလုတ်လုတ်ကိုမလုတ်ဖြစ်ဘူးပေါ့နော်မလုတ်ဖြစ်ဘူးဆိုတာဖေဖေကျမ်းမာရေးချောင်းပေါ့ဖေဖေကအဲနေမကောင်းဆေးရုံနေဆောင်နေရဆိုတော့ဘိုးရာမိသားစုတောင်းအောင်ပဲရှိရဆိုတော့ဖေဖေကိုဆေးရုံဆောင်ရတဲ့အတွက်ဘိုးဒီကားရက်ကိုလုံးဝမလုတ်ဖြစ်ဘူးမလုတ်ဖြစ်တဲ့အချိန်မှာဘိုးစီးပွားရေးတစ်ခုလုပ်ထားပေါ့နော်အဲ့အချိန်မှာတော့ကိုကတော့ပြိတက်ပေါ့တကယ်ကိုအဲထွက်တမျှကားရက်ဆိုလဲဘိုးငှားကြည့်တယ်ဆေးရုံဆောင်နေပေါ့နော်အဲ့လိုပဲငှားကြည့်တယ်အဲပြီးတော့ဘိုးမိရိုက်တဲ့ဒီနှစ်အတူလေးအတွက်မှာပဲပေါ့နော်ပြိတက်ရေးစီကြောင့်အရင်ပြောင်းလဲသွားတယ်။အရင်တော့ဆိုရင်ဟိုကိုရီးယားကားတွေကိုပဲကျေးဇူးတင်ရမယ်ပြောရမယ်။ဟိုဗန်တွေကိုလက်ခံလာ။ဟိုအရင်တော့ဆိုရင်ဗန်တို့ပါလို့ဆိုရင်ပြိတက်ကတိတ်ပြီးမကြိုက်ကြအောင်လေ။အဲတိတ်မကြိုက်ကြအောင်ပြီးတော့ဗန်ကိုမရိုက်ချင်ကြဘူးဆိုတာအဓိကတော့ပြိတက်အမုန်းမခံချင်တာပေါ့။ပြိတက်မုန်းမအောင်ဒါဟာကြောက်ကြ။ဘာလို့ဆိုတော့ပိုးရိုးကပြိတက်နဲ့ရက်တည်နေကြတာလေ။ပြိတက်ချစ်မှာပြိတက်ချစ်မှာကိုရဲ့လုံးဆောင်မှုရအောင်မြင်တာလေအဲ့တော့ပရိသတ်မုံမှာပရိသတ်ညုံညင်သွားမှကြောက်တဲ့အတွက် van ဆိုတဲ့အရာကိုမရိုက်ချင်ကြအောင်အခုကကြတော့ဒီနှစ်နှစ်သုံးနှစ်အတွဲမှာပေါ့နော်ကိုရီးယားကားရဲ့အရန်ကြည့်များလာလို့လားမသိဒီ van ကိုပါလက်ခံလာကြတာပေါ့နော်အဲ့တော့ပြီးတော့အခု series တွေကကြတော့ဟိုကိုရီးယားကားအစားမြန်မာ series တွေပေါ့ပိုးရိုးဆိုအရေးတူပါတော့ဆိုပိုးရိုးကိုတိုင်ကအဲ့ချင်ကကားမရိုက်သေးဘူးလေကိုတိုင်ကတကယ်ကိုစောင့်ကြည့်ရတဲ့အနေအထားမျိုးပေါ့အဲ့တော့ဟိုကိုရီးယားကားအစားမြန်မာ series တွေဒီလိုဝင်လာတာတော်တော်အရန်ကုန်ယူတယ်ဒါမဲ့ဗီဒီယိုဈေးကွက်ပြောက်သွားတော့အဆင်မကောင်းပြောင်းလဲလာတော့ခုနပြောသလိုပေါ့နော်အများကြီးပြောင်းလဲသွားတယ်ဗီဒီယိုခက်ကြီးအခုလိုမျိုးကြီးလုံးဝမရှိတော့တော့ဘူးဆိုတာတစ်ခါမှပေါ်မှာမတွေ့ဘူးဒါကြီးဆိုအရန်ပြောင်းလဲတယ်ပိုးရွားကြတော့ဟိုဘယ်လိုပြောရမလဲရုပ်ရှင်ကားကြီးရိုက်ရတဲ့မင်းသမီးတွေမှမပါဘူးပေါ့နော်နေတာနေဗီဒီယိုနဲ့ပဲဘဝရက်တည်လာတာပေါ့အဲ့တော့ဗီဒီယိုနဲ့ရက်တည်လာတဲ့အချိန်မှာကိုပြန်ဝင်မယ်ဆိုတဲ့အချိန်မှာဗီဒီယိုကခက်မကောင်းတော့ဘူးဒီလိုမျိုးအဲ့လိုမျိုးဖြစ်တဲ့အချိန်မှာဖြစ်ပါမလားဆိုရယ်စကန်တော့တော့ဖြစ်တာပေါ့เนาะဒါပေမဲ့ဗီဒီယိုအစားအခု series တွေဟိုပြန်ပြီးတော့ kit ဖြစ်သွားတာပေါ့เนาะအဲ series ကကြတော့လေဘာတစ်ခုပူကောင်းသွားလဲဆိုတော့ဗီဒီယိုဆိုရင်တော့မှတနာအီစာမှာ तू ကအပြီးရိုက်ရတာလीseries ကကြတော့အနေတိုင်းနေတိုင်းနေတိုင်းဖြစ်တဲ့အတွက် character တိုင်း character တိုင်းမှာဒါလောက်ွက်ရှိရယ်အဲ့တော့ပူပြီးတော့ကောင်းသွားတယ်ပေါ့เนาะပူပြီးတော့ပူကြီးအမြင်တစ်ခုပေါ့ဒါမှားချင်လဲမှားမယ်မှန်ရင်လဲမှန်မယ်ပေါ့ပူကြီးအမြင်တစ်ခုကတော့ဗီဒီယိုမရှိရတော့အရန်ကိုစိတ်မကောင်းဖြစ်မိရေဒါပေမဲ့ဒီ series ရေးအစားထိုးပြီးတော့ဖြစ်လာတဲ့အတွက်ပိုးရိုးအမှုပညာသမားတွေတော်တော်ပိုးပြီးတော့ကောင်းမယ်လို့ထင်နေရှင်း